မင်္ဂလာပါရှင်။ရှယ်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းမှာကတော့နေပြည်တော်တွင်အသေးစားငွေကြေးဝန်ဆောင်မှုများကိုအဖွဲ့၄၀တဖွဲ့ဝန်ဆောင်မှုပေးလျက်ရှိရလို့ဆိုတဲ့သတင်းဖြစ်ပါတယ်။ပြည်တော်စုနေပြည်နေပြည်တော်တွင်အသေးစားငွေကြေးလုပ်ငန်းကဏ္ဍငွေကြေးဝန်ဆောင်မှုများကိုနှစ်ထောင်၂၄ခုနှစ်စက်တင်ဘာလအထိလောက်ကန်ခွင့်ပြုပေးထားတဲ့အဖွဲ့၄၀တဖွဲ့ဖြင့်ဝန်ဆောင်မှုပေ
Ottawa don't say yaga, Nibido come see you, see we come on, need to enter my gym party. At this song we eat Jilunga canama, Jilani bidumiani, when we never did bidumia, at thisa, Angesani elasa siwa lunga mia dre, we jing when some will be nido, Lunga canapi down, Nibido come see winga, see wearing, a mask up your jazzema, taking your jagged down this year, Irishin.